Hello, 明글라바. 저는 디네 비아베 마하러 쿠저의 진호브롬 아 저지른 비 유니른 비 마사하는 펠로야 바바. 디르 로니 리고 브로가리 디어 진호 로피아 진비 바. 자레야. ကျွန်တော်ဒီမှာပို့ဆိုတင်ပြပြီးတာဒီပေးဒီပေးယူမလို့တက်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 ဒီမှာလုပ်ပြပါမယ်ဒီမှာအဲ့တဲ့အောက်မှာတက်ပြပါစေဒီမှာကျွန်တော်တို့မှာမိတ်ဆွေကစောကြီးစောကြီးပို့ပဲတုံးမယ်ဆိုရင်ဒီဖုန်းပဲတုံးမယ်ဆိုတော့ဒီနေ့ဒီလင့်လေးကိုထည့်ရပါဒါမှမဟုတ်ယူနီကုတ်ကိုတုံးမယ်ဆိုရင်ကျွန်တော်ယူနီကုတ်တုံးတာကြောင့်ထည့်ပြဒီမှာပါဒီဟာကိုပထမတစ်ကြောင်ကိုကော်ပီကူပါ ဒီမှာ ဒါဆိုကြပဲကျေပြတ်တော့ပါနောက်တစ်ခုကပြီးရင်ကော့ဒီကော့ကိုကော်ပီပြီး နေပါပြီးရင်စကူလာကော်ပီကော်ပီပေးချပြီးဒီမှာအပရိုင်းဘလော့ဆာရှိပါအဲ့ဒါလေးနေလိုက်ပါဒါဆိုရလာပြီးဒီလောက်ပါအမှလုံးချက်ဒါဆိုမိတ်ဆွေဘလော့ကိုလာလိုက်တဲ့သူကဥပမာမိတ်ဆွေကစောကြီးနဲ့ပဲခူရေးရတယ်ဒါဆိုယူနီဒီသမားတွေလည်းမိတ်ဆွေရဲ့ဘလော့ကိုဖဲလို့ရဖြစ်ပါတယ်အားလုံးကျေးဇူးတင်ပါ